ဗမူးမမဟိုဟာလေမိုင်းကြီးမြို့နယ်ထဲမှာစစ်ကောင်စီတပ်ကလေဗမူးတို့ကိုလာရောက်တိုက်ခိုက်လို့တိုက်ပွဲဖြစ်တယ်လို့ကျွန်တော်တို့သတင်းကြားပါတယ်ဗျာ။အဲ့ဒီအခြေအနေလေးပြောပြလို့ရမလားပေါ့နော်哦，好看，没你啊，没你啊，你看嘛，看嘛，就说的，啥个啥不干呢？然后就说咯，哦，那啥个啥呢？那比如是苞米的嘛，银啊，对啊，就老些，就说啊，就说系列的啊，我就说都是新啊的，看嘛，哎，没带过去的，看嘛，没你啊。带过来嘞，不拉老家比较，不拉老比娃嘞，不喏。看嘛，那在哪文件那边加的，看嘛，就说变瘦多的，看嘛。好看的。带过来都没丢，就说拍下来银啊，他骗他的，看嘛。အဲ့တိုက်ပွဲမှာလေစစ်တပ်ဘက်ကအလောင်းနေနဲ့လက်နက်တွေရမိတယ်လို့ကျွန်တော်တို့ကြားလို့လေအဲ့ဒါဟုတ်လားပေါ့နော်ဘုံဘုံခင်ဗျာဟုတ်ကဲ့လက်နက်တွေတော့တချို့တော့တိမ်စီးမိတယ်ခင်ဗျာဒါမဲ့သူတို့ဟိုတေဆုံးစီးရင်တော့နောက်ဒီတိုင်ရက်စီးရင်တော့မတီးဘူးလေနော်သူတို့ပြန်ဆုတ်သွားဆိုတော့ကျွန်တော်လည်းနေမြေရှင်းနေဖို့ဟိုအချိန်မရသေးရနဲ့ကျွန်တော်လည်းမလုပ်နိုင်သေးခင်ဗျာအခုကစီးရေးတင်းမာနေဆိုတော့ဟုတ်ကဲ့ဗျာအဲ့ဘက်မှာလေအရင်ကအဲ့လိုတိုက်ပွဲတွေဖြစ်လေဖြစ်တာရှိလားခင်ဗျာဘုံဘုံခင်ဗျာဟုတ်လူငယ်တဲ့ကျွန်တော်ကလည်းဖြစ်ဖူးတာပေါ့နော်ဒါပေမဲ့ကျွန်တော်နောက်ပိုင်းကျတော့ကျွန်တော်တို့ပျောက်ကြားစနစ်နဲ့ကျွန်တော်တို့ဒီအတေထိုင်တဲ့တပ်တွေတိတ်မထားပဲနဲ့ကျွန်တော်တို့ပျောက်ကြားစနစ်နဲ့ရွှေ့ပြောင်းဟိုလှုပ်ရှားနေဆိုတော့တိုက်ပွဲမဖြစ်အောင်ကျွန်တော်ထိန်းသိမ်းထားတာပေါ့နော်ဟိုဟုတ်ကဲ့ဗျာဟုတ်မဖြစ်တာတော့ကြာပြီပေါ့အရင်ကလည်းဖြစ်ဖူးတယ်ခင်ဗျာဟုတ်ကဲ့ဗျာဟုတ်ဟောပေါ့နော်ဗမူးတို့နဲ့ဒီစစ်ကောင်စီကြားထဲမှာကျတော့ဒီ 7E Alliance ကနေပြီးတော့ဒီဆွေးနွေးညှိနှိုင်းတဲ့လမ်းစစ်တွေလည်းလမ်းကြောင်းတွေလည်းရှိတယ်ပေါ့လေဆိုတော့အခုလိုတိုက်ပွဲဖြစ်တာကြတော့ဟိုဘာကြောင့်လို့များတုံ့တက်လို့ရမလဲပေါ့နော်ဟုတ်အဲ့ကျတော့မတီးလေသူတို့ရည်ချက်ကျွန်တော်တော့မတီးဘူးခင်ဗျာသူတို့ဗမာကျွန်တော်ရှင်းရှင်းလင်းလင်းတွေ့ရတာကကျတော့သူတို့ဒီတမင်ဟိုရည်ချက်ရှိရှိနဲ့ကျွန်တော်တို့ရှိတဲ့ຢာကိုကျွန်တော်တို့ process ဆင်လာတာတော့တွေ့ရတယ်လေနော်တွားဟိုဟုတ်ကဲ့ဆိုတော့လေဒီနေ့အချိန်ညောဘာဆက်ဖြစ်လဲပေါ့နော်ခုနကတော့ဘူစီအိမ်မှနေလို့ပြောလို့လေစစ်တပ်ဘက်ကရောထပ်ပြီးတော့အင်အားတိုးလာတာများရှိလားပေါ့နော်အဲ့ဘက်မှာနေဟုတ်အော်စီးရေးအခြေအနေမို့လို့ကျွန်တော်လည်းအသေးစိတ်တော့မပြောတော့ခင်ဗျာဟိုဒီနေ့တော့တိုက်ပွဲတော့မဖြစ်သေးဘူးခင်ဗျာဒါပေမဲ့ဟိုကျွန်တော်ဖတ်ကြတော့ငါတစ်ဖြည့်ထားတာတစ်ဖြည့်ထားတာတွေထရှိသေးရခင်ဗျတိုက်ပွဲကပုံပုံကျယ်ပြန့်လာနိုင်လားခင်ဗျာဒီစစ်တပ်ကတကယ်လို့စစ်ကြောင်းထိုးလာမယ်ဆိုရင်ဟုတ်ဟုတ်ကဲ့ဆက်တာဆက်ကစားကျွန်တော်ရှိတဲ့စီကိုတို့ထိုးစစ်ဆင်လာလေဆိုတော့တို့အပေါ်မှာပဲမူတည်ရလေသူတို့ကဟိုတိုက်ပွဲကျယ်ပြန့်ချင်လို့ရှိရင်တော့တို့ထိုးစစ်ဆင်လာလို့ရှိရင်တော့ထပ်ဖြစ်မှာပဲလေဒါတေချာလာပဲလေကျွန်တော်ကပျောက်ကြားတဲ့နေရာတိုင်းမှာကျွန်တော်လှုပ်ရှားနေရဆိုတော့လာတဲ့လမ်းကြောင်းမှာရှိတွေ့မှာပဲလေတိုက်ပွဲဖြစ်တဲ့နေရာဘုံကပဲမြို့ပေါ်နဲ့ဒီလာဒါမှတော်ထဲမှာပဲဖြစ်တာလားမို့နော်ဘယ်နေရာလောက်မှာဖြစ်လို့ပြောလို့ရမှာဗျာဟုတ်ရှမ်းပြည်ရှေ့ပိုင်းမိုင်းပြင်းမြို့လာခဲ့မြို့နယ်ထဲမှာဗျဒီမြို့နဲ့တိတ်တော့မနေဘူးဗျာကျေးရွာပိုင်းမှာခင်ဗျာဟုတ်ကဲ့ဗျာကျေးဇူးပါဘာများဖြစ်ဆိုပြောမလဲမို့နော်အော်ဒီတိုက်ခွဲချင်းနေကြတော့ဒါဆက်ကဆပုံမှာမူတည်ရလေသူတို့ထိုးစစ်ဆင်လာမယ်ဆိုတော့တိုက်ပွဲကကျေပြန့်လာမှာပဲကျွန်တော်လည်းတက်ပြန့်ထားတာပဲတက်ပြီးတော့မှတက်ပြည့်ထားတာပဲအဲ့ဒါဆိုတော့ဟိုတိုက်ပွဲကျေမှမကျေလို့ဆိုတော့သူတို့ပဲမူတည်တယ်ကျွန်တော်ဖက်ကြတော့လဲဟိုကိုယ့်ကိုခုခံဖို့အတွက်ကျတော့အဆင်ပြေဖြစ်နေတာပဲလေနော်